လမ်းဘေးကမိဘမဲ့ကလေးတယောက်ဟာနဗန်းချန်ပီယံကြီးတဦးရဲ့ခေါ်ယူစောင့်ရှောက်တာကိုခံခဲ့ရပြီးတဲ့နောက်အရွယ်ရောက်လာတဲ့ခါမှာတော့ပြိုင်ဘက်ကင်းတဲ့နဗန်းသမားတဦးဖြစ်လာခဲ့ရပါတယ်။ဒါမဲ့တနေ့မှာတော့မလွဲသာတဲ့အကြောင်းတစ်ခုနဲ့နဗန်းသမားကြီးဟာသူ့တက်ကျွမ်းတဲ့နဗန်းပညာနဲ့မတူညီတဲ့လက်ဝေးကျိုးဝိုင်းတဲ့ကိုဝင်ရောက်တပ်ပုတ်ဖို့အကြောင်းဖန်လာခဲ့ပါတော့တယ်။မင်္ဂလာပါခင်ဗျာ။ဘာမီဆောင်မူဗီကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ကျွန်တော်ဇလန်လီမစခင်မှာရုပ်ရှင်ဇလန်ကောင်းတွေကိုနေ့စဉ်ခန်းစားတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ YouTube Channel နဲ့ Facebook Page တွေကို Like and Subscribe လေးလုပ်ပေးထားကြကြဖို့တောင်းဆိုပါစေ။ကျွန်တော်ကတော့စီစဉ်တင်ဆက်သူအန်ခင်မူပဲဖြစ်ပါတယ်ခင်ဗျာ။ဆာကာဟာနာမည်ကြီးနှစ်ပန်းချန်ပီယံတူဖြစ်ခဲ့ပြီ။ခုချိန်မှာတော့နှစ်ပန်းနီးပြဆရာဖြစ်နေရပ်တည်နေတာဖြစ်ပါတယ်။ဒါမဲ့နှစ်တွေကြာလာတဲ့အထိသူ့ရဲ့ရည်မှန်းချက်တစ်ခုကတော့ဖြစ်မလာခဲ့ပါဘူး။အဲဒီရည်မှန်းချက်ကတော့သူ့ရဲ့တပည့်တွေတဲကနိုင်ငံအဆင့်ချန်ပီယံတယောက်ထွက်ပေါ်လာစေချင်တာပဲဖြစ်ပါလိမ့်။တကယ်မှာတော့ဆာကာဟာတိုက်ဆိုင်စွာပဲကလေးတွေတပ်ပုံနေတဲ့ပြိုင်ပွဲတစ်ခုကိုတွေ့ခဲ့ရပြီ။အဲဒီပွဲဟာတာမန်ရန်ပွဲမဟုတ်ပဲအစားအစာရင်းနဲ့လောင်းကြီးထပ်ထားတဲ့ပြိုင်ပွဲတစ်ခုလည်းပဲဖြစ်နေတာပါ။ဒါပြင်၃ယောက်ကတယောက်ကိုရှင်ပြိုင်ပြီးတော့တိုက်ခိုက်မှလည်းဖြစ်ပါလိမ့်။ဒါမဲ့အတန်ကြာလာတော့ဆာကာနားလေလိုက်ရတာကတယောက်က၃ယောက်ကိုကောင်းကောင်းကြီးပြန်ဖိုက်နေတာကိုပါပဲ။အဲဒီလူပိန်ကလေးဟာသူ့ထက်အကောင်ကြီးတဲ့လူ၃ယောက်ကိုကြောက်ရွံ့မှုနည်းနည်းမှမရှိတဲ့မျက်လုံးတွေနဲ့စိုက်ကြည့်ကာပိုင်နိုင်စွာပြန်လဲတိုက်ခိုက်နေတာကြောင့်ဆာကာလည်းအဲဒီကောင်လေးကိုစိတ်ဝင်စားမိသွားပါလိမ့်။အဲဒီကောင်လေးရဲ့အမည်ကတော့ခရစ်နာပဲဖြစ်ပါလိမ့်။ကောင်လေးကပြိုင်ပွဲကိုနိုင်ရရှိသွားတဲ့အချိန်မှာလေရရှိလာတဲ့စားစာတွေကိုတခြားကလေးငယ်တွေကိုပေးဝေလိုက်တာမြင်ရတာကြောင့်သူပို့ပြီးတော့သဘောကျလာမိပါတော့လေ။အရင်နောက်မှာဆာကာဟာခရစ်နာနဲ့စကားပြောကြည့်ခဲ့ရမှာတော့ကောင်လေးကမိဘမဲ့ကလေးတယောက်ဖြစ်နေတာကိုသိလိုက်ရပြီ။ဘဝကိုခက်ခဲကြမ်းတမ်းစွာဖျက်ကျော်နေရကြောင်းကိုလည်းသူသိလိုက်ရပါလေ။သူလည်းခရစ်နာကိုမွေးစားဖို့ခေါ်ယူသွားခဲ့ပေမဲ့ဒိတ်မကြခင်အချိန်မှာခရစ်နာဟာသူ့အိမ်ကနေထွက်ပြေးဖို့ကြံစီပါတော့လေ။လူမိသွားတဲ့ခါမှာတော့ခရစ်နာကကျွန်တော်ဒီလောက်ကြီးမားတဲ့မေတ္တာတရားတွေတခါမှမရရှိခဲ့ဘူး။ဒီမေတ္တာတရားတွေကြားမှာနေသားကြွားပြီးတော့တနေ့ကျလို့ဒီကမောင်းတော့ခံရတဲ့အခါမခံစားနိုင်မှစိုးရင်နေ။ဆိုပြီးတော့အမှန်တိုင်းပဲဝန်ခံစကားပြောခဲ့တာဖြစ်ပါလေ။ဒီခါမှာဆာကာကဒီအတွက်လုံးဝမစိုးရင်ပါနဲ့။မင်းကိုငါအသားရင်းလို့ဝှောင်းဆောင်ပေးမယ်။ဆိုပြီးတော့ပြန်ပြောခဲ့ပါလေ။အဲဒီနောက်ပိုင်းမှာတော့ဆာကာဟာခရစ်နာကိုနဗန်းပညာတွေစတင်သင်ကြားပေးခဲ့ပြီးကောင်လေးကသူ့ရည်မှန်းချက်ဖြစ်တဲ့နိုင်ငံအဆင့်နဗန်းသမားတူဖြစ်လာရမယ်လို့လည်းယုံကြည်ထားခဲ့တာပါ။နှစ်ပေါင်းများစွာကြာလာခဲ့ပြီးတဲ့နောက်မှာတော့ဆာကာမျှော်လင့်ထားတဲ့အတိုင်းပဲခရစ်နာဟာပြိုင်ဘက်ကင်းတဲ့နဗန်းသမားတူဖြစ်လာခဲ့ပြီးတော့ခုနှစ်နှစ်ဆက်တိုက်ရှင်ပြိုင်မှုတွေမှာရှုံးပွဲလုံးဝမရှိခဲ့ပါဘူး။တနေ့မှာတော့အိန္ဒိယနိုင်ငံမြောက်ပိုင်းကနဗန်းချန်ပီယံတယောက်နဲ့ရှင်ပြိုင်ခွင့်ရခဲ့ပြီးသူလည်းယုံကြည်မှုပြည့်နဲ့ရှင်ပြိုင်တပ်ပုံနေခဲ့ပါလေ။သူရဲ့တိုက်ခိုက်မှုတွေအောက်မှာချန်ပီယံဆိုသူဟာဘာမှမလုပ်နိုင်ပဲအလူလဲခံရပြီးတော့ပရိသတ်ချုပ်ကတော့ဒီဘွဲ့ကရိုးသက်သားတော့မဖြစ်နိုင်ဘူးဆာကာကပြိုင်ဘက်ကိုငွေပေးပြီးတော့အရှုံးခံခိုင်းထားတယ်လို့တော့ပြောဆိုနေကြတာပါမကြခင်မှာပဲပြိုင်ဘက်ကိုလဲထိုးလိုက်ပြီးတော့ခရစ်နာလဲအနိုင်ရရှိသွားခဲ့ပါတော့လေဒီပြိုင်ပွဲမှာနိုင်သွားတာကြောင့်မကြခင်ကျင်းပါတော့မဲ့နိုင်ငံအဆင့်နဗန်းပြိုင်ပွဲကိုတက်ရောက်ခွင့်ရသွားခဲ့တာပါဒါမဲ့အရေးကြီးတဲ့ပြိုင်ပွဲနီးကပ်လာတဲ့အခါဆာကာရဲ့စိတ်ပူပင်မှုတွေလဲမြင့်တက်လာရပါတယ်ခရစ်နာအမှန်တရားဘက်ကိုယက်တီသူဖြစ်ပြီးမဟုတ်မခံလက်တုံပြန်တတ်သူလည်းဖြစ်တာကြောင့်မျိုးတွေကလူမိုက်တွေနဲ့ပြဿနာတက်မှာကိုစိုးရိမ်နေကြတာဖြစ်ပါလေလူမိုက်တွေကိုခရစ်နာကအသာလေးလက်တုံပြန်နိုင်တာကိုသိပေမဲ့ရုံရောက်ခက်ရောက်တဲ့အထိဖြစ်လာရင်ပြိုင်ပွဲကိုထိခိုက်မှာကိုလည်းစိုးရိမ်နေတာပါမကြခင်မှာပဲဆာကာစိတ်ပူတဲ့အတိုင်းပဲဖြစ်လာခဲ့ပါတော့လေခရစ်နာဟာဆာကာကိုပြိုင်ဘက်ကိုငွေထိုးခဲ့တယ်ဆိုပြီးတော့ဆွဆွဲခဲ့သူကိုရှာဖွေကရင်ဆိုင်ခဲ့တာပဲဖြစ်ပါလေသူရဲ့အဖေရင်းလိုလေးစားချစ်ခင်ရတဲ့ဆာကာရဲ့နာမည်နဲ့ဂုံတိတ်ခါကိုသူကလုံးဝအထီးကိုင်မခံနိုင်ခဲ့တာကြောင့်အခုလိုမျက်နှာချင်းဆိုင်လာရှင်းခဲ့တာဖြစ်ပါလေ။ငယ်စဉ်ကလေးက၃ယောက်၁ယောက်လောက်ကိုဖိုက်ခဲ့တဲ့ခရစ်နာဟာဒီနေ့မှတော့၁၀ယောက်၁ယောက်ကိုအမှုမထားပဲဝင်ချခဲ့ပြီးသူရဲ့လေးကျင်သာပြေဝနေတဲ့တိုက်ကွက်တွေအောက်မှာရန်သူတွေအတုံးယုံပဲလဲကြကုန်ကြပါတော့လေ။ဒါမဲ့သူမသိလိုက်တာကဒီချိန်မှာပြဿနာတွေအကြီးကြီးတက်တော့မယ်ဆိုတာကိုပါပဲ။အဲ့ဒီအဖွဲ့ရဲ့ခေါင်းဆောင်ဖြစ်သူရဲ့ဖခင်ဟာလာနာလို့အမိရပြီးတော့မြို့မြန်နှဖုံးဖြစ်ကဂုံရှိန်ဝါကြီးမားတဲ့သူတယောက်ဖြစ်နေခဲ့တာပါသူရဲ့ငွေကြေးဂုံရှိန်ဝါတွေကြောင့်မြို့လေမှာရဲကိုတော်မှာပါရိုက်ဆုံးမတတ်သူလည်းဖြစ်ပါလေ
အရှိန်ဝါကြီးတဲ့အလျောက်တရားဥပဒေဆိုတာကိုလည်းလုံးဝဂရုမစိုက်တတ်တဲ့ဖြင့်ပိုဆိုးတာကသူကိုယ်တိုင်လည်းနဗန်းချန်ပီယံကြီးတယောက်ဖြစ်နေခဲ့တာပါခရစ်စနာကိုမြင်လာတဲ့ဆာကာဟာပြဿနာတက်လာခဲ့ပြီဆိုတာကိုချက်ချင်းယိမ့်မိခဲ့ပေမဲ့တကယ်တော့သူ့ရဲ့ဂုံတိတ်ခါကိုထိပါသူတွေကိုတွားရောက်ဆုံးမပေးကြတာကိုသိလိုက်ရတဲ့ခါမှာတော့စိတ်မဆိုးရတော့တဲ့ဖြင့်ခရစ်စနာအတွက်ဂုံတောင်ယူမိလိုက်သေးတာပါအခြေအနေပတ်သက်လို့ပြီးခဲ့တဲ့ကာလတစ်လျှောက်လုံးခရစ်စနာဟာနဗန်းချန်ပီယံတအုပ်ဖြစ်ဖို့ပဲကြိုးစားရင်းသူတသက်လုံးလူပြိုကြီးပဲလုပ်ပါမယ်ဆိုပြီးပြောထားခဲ့ပေမဲ့ဒီနေ့မှာတော့သူ့ရဲ့ရင်ခုန်တန်တွေကိုလှုံနှိုးလိုက်တဲ့မိမချော်လီတအုပ်ကိုမြင်တွေ့သွားခဲ့ရပါလိမ့်သူမရဲ့အမိကတော့လမ်မီနေဖြစ်ပြီးပထမဆုံးချိန်တွေ့လိုက်တဲ့ချိန်မှာပဲသူမကိုမျက်နှိုးစွာနဲ့ဆွဲလန်းပြီးသွားတော့တာပါမကြာခင်မှာသူဟာအထူးနဗန်းပွဲတစ်ခုကိုရှင်ပြိုင်ခဲ့ရပြီးတော့အဲ့ဒီပြိုင်ပွဲကချန်ပီယံ၄ဦးတို့ပါဝင်ရှင်ပြိုင်ကြမှာပဲဖြစ်ပါလိမ့်အဆိုပါပြိုင်ပွဲဝင်ဖို့အတွက်ရွေးခံခဲ့ရတာကြောင့်ဆာကာဟာအထူးဂုဏ်ယူနေမိခဲ့ပေမဲ့စိုးရင်တော့ကလည်းဖြစ်နေခဲ့တာပါအเจ้าကတော့အဲ့ဒီပြိုင်ပွဲမှာနှစ်တိုင်းဘူဆွဲလာတဲ့ချန်ပီယံကြီးလာနာနဲ့ခရစ်စနာတို့ထိတ်တိုက်ရင်ဆိုင်တွေ့ကြမှာကြောင့်ပါပဲဒါပြင်ဒီပြိုင်ပွဲဟာခရစ်စနာအတွက်လည်းအရန်ကိုအရေးကြီးနေခဲ့တာပါဒီပြိုင်ပွဲမှာသာခရစ်စနာအနိုင်ရခဲ့မယ်ဆိုရင်နိုင်ငံကိုယ်စားလှယ်နဗန်းချန်ပီယံကြီးဖြစ်လာမှာကြောင့်ပဲဖြစ်ပါလိမ့်ပြိုင်ပွဲစတင်ခဲ့ရမှာတော့လာနာဟာသူ့ရဲ့ပြိုင်ဘက်ကိုလွယ်ကူစွာပဲမြန်ဆန်စွာနဲ့အနိုင်ယူနိုင်ခဲ့သလိုခရစ်စနာကိုယ်တိုင်လည်းသူ့ရဲ့ပြိုင်ဘက်ကိုအေးဆေးစွာအနိုင်ရခဲ့ပါလိမ့်။ဒါပြင်သူ့ရဲ့အသေးကြော်မာလေးကပါပြိုင်ပွဲကိုလာရောက်အားပေးခဲ့တာကြောင့်သူ့အတွက်ခွန်အားတွေပိုတိုးလာခဲ့ရပါလိမ့်။ပြိုင်ပွဲပထမဆင့်ပြီးဆုံးသွားပြီးတဲ့နောက်ဒရိုနာဦးမကြာခဏချင်းစုတွေ့ဆုံခဲ့ကြပြီးအချင်းတို့တွေ့မှာပဲချစ်သူတွေဖြစ်ကိုရောက်ရှိသွားခဲ့ကြပါလို့လေ။ဒါမဲ့သူတို့ရဲ့ချစ်ခီးလန်းကနှင်းစီပန်းတွေခင်းထားသလိုလှပမနေခဲ့ပါဘူး။လမင်းရဲ့ဖခင်ဖြစ်သူကချမ်းသာကြွယ်ဝသူဖြစ်ပြီးမျိုးရိုးအစဉ်တန်းနဲ့အလွန်ခွဲခြားတတ်သူဖြစ်ပါလိမ့်ခရစ်စနာကိုသူ့အိမ်ကိုခေါ်ယူတွေ့ဆုံပြီးတော့ကိုအချင်းလေးကိုသိဖို့ဖိနှိပ်တဲ့စကားတွေပြောဆိုခဲ့ပြီးခရစ်စနာကလည်းလွယ်လွယ်နဲ့အရှုံးပေးတတ်သူမဟုတ်တာကြောင့်ခေါင်းငုံခံမနေခဲ့ပဲတာတာနဲ့နာနာလေးတော့ပြန်နှက်ခဲ့ပါလိမ့်ဒါပြင်လမင်းနဲ့လက်ထပ်မဲ့သူဟာကျွန်တော်ပဲဖြစ်ရမယ်လို့ပါကြွေးကြော်ခဲ့လိုက်သေးတာပါအဖိုးကြီးကလည်းဒီကောင်းကိုလွယ်လွယ်ရှင်းပြလို့ရမှာမဟုတ်ဘူးဆိုတာကောင်းကောင်းရှင်းပြသွားခဲ့ပါလိမ့်မကြာခင်မှာလည်းလမ်မီနီကိုလူကြီးတွေသဘောတူထားတဲ့သူနဲ့လက်ထပ်ပေးဖို့စီစဉ်ထားတာကြောင့်သူ့ရဲ့စီစဉ်ပျက်စီးမှာကိုလည်းစိုးရင်စိတ်တွေဝင်လာခဲ့ရတာပါသူဟာစာကားစီကိုသွားခဲ့ပြီးခရစ်စနာကိုထိမ့်ပေးဖို့အတွက်ပြောခဲ့ရမှာတော့စာကားကလည်းလက်ထပ်ပွဲပြုလုပ်မဲ့နေ့ဟာခရစ်စနာရဲ့ပြိုင်ပွဲလုပ်မဲ့နေ့နဲ့တရက်ထဲဖြစ်နေတာကိုသိလိုက်ရတာကြောင့်ခရစ်စနာဟာအဲ့ဒီလက်ထပ်ပွဲကိုလုံးဝဖျက်ဆီးမှာမဟုတ်ဘူးဆိုပြီးတော့ရဲရဲကြီးအာမခံပေးလိုက်တာပါအဲ့နောက်မှာခရစ်စနာကိုလည်းချန်ပီယံဖြစ်ဖို့စိတ်အားထက်သန်နေတော့ပဲလားမင်းရဲ့ဘဝမှာတခြားအရေးကြီးတာတွေရှိနေပြီလားလို့မေးခဲ့ပြီးခရစ်စနာကလည်းတခြားဘာမှမရှိပါဘူးဆိုပြီးပြန်ဖြေခဲ့ပါလိမ့်ဆာကာကလည်းဒီပွဲကိုနိုင်ရရင်နိုင်ငံကိုယ်စားလှယ်အဆင့်ကိုရောက်ရှိမှာဖြစ်တာကြောင့်နဗန်းပညာတွေမှာပဲစိတ်ကိုနှစ်ထားဖို့အတွက်သတိပေးခဲ့ပါလိမ့်ခရစ်စနာကပြိုင်ပွဲနဲ့နှလုံးသားရေးရာတွေကြားမှာအတွေးများနေခဲ့ရကတဏှာမှာကားတိုက်ခံတဲ့အထိကိုဖြစ်သွားခဲ့ပြီးဒဏ်ရာတော်လိရသွားခဲ့ရပါလိမ့်ဒီဒဏ်ရာကြောင့်ပြိုင်ပွဲအတွက်လေ့ကျင့်မှုတွေကိုအလွန်ပဲထိခိုက်စေခဲ့ပြီးတော့စာကလည်းသူ့ကိုတည်တည်ချာချာဂရုစိုက်ဖို့အတွက်သတိပေးစကားတွေထပ်ပြောနေခဲ့ပြန်တာပါသူတို့စကားပြောနေစင်မှာပဲလမ်မီနီရောက်လာပြီးတော့သူမကြောင့်ခရစ်စနာရဲ့ပြိုင်ပွဲတွေကိုထိခိုက်နေကြောင်းကိုကြားသိသွားတဲ့ချိန်မှာတော့ခရစ်စနာရဲ့ဘဝတွေကထွက်သွားဖို့အတွက်ကိုဆုံးဖြတ်လိုက်ပါတော့တယ်ဒီလိုနဲ့ပြိုင်ပွဲကျင်းပတဲ့နေ့ရက်ကိုရောက်ရှိလာခဲ့ပြီးပရိသတ်တွေလည်းကြိတ်ကြိတ်တိုးလာရောက်အားပေးကြပါလိမ့်အားလုံးကချန်ပီယံဟောင်းကြီးလာနာနဲ့တက်သစ္စာနာမည်ကျော်ခရစ်စနာတို့ရဲ့ပြိုင်ပွဲကိုရင်ခုန်စွာနဲ့စောင့်နေခဲ့ကြပြီးသူရဲ့လက်ကိုကြောက်လာတဲ့အချိန်ထိခရစ်စနာကရောက်မလာခဲ့ပါဘူးစီကံရရောက်မလာတဲ့ဘက်ကအရှုံးဖြစ်ပေမဲ့လာနာကသူ့ကိုယ်သူယုံကြည်ချက်ကြီးမားသူဖြစ်တာကြောင့်မတိုက်ခိုက်ရပဲအနိုင်မလိုဘူးလို့ဆိုကာခရစ်စနာရောက်လာတဲ့အချိန်ထိဆက်ပြီးတော့စောင့်နေပေးပါလိမ့်မကြာခင်မှာပဲခရစ်စနာရောက်ရှိလာခဲ့ပြီးတော့အချိန်ဆွဲမနေပဲချက်ချင်းရှင်ပြိုင်မှုကိုစတင်လိုက်ကြပါတော့လေခရစ်စနာကိုယ်တိုင်လည်းသူ့ကိုယ်သူယုံကြည်မှုအပြည့်နဲ့ရောက်လာခဲ့တာပဲဖြစ်ပြီးသူ့ရဲ့စူးရဲတဲ့အကြည့်တွေအောက်မှာလာနာဟာအစုံတစ်ခုကိုမလုံမလဲဖြစ်တယ်လို့ရှိနေခဲ့ရပါလိမ့်အမှန်တော့ခရစ်စနာရဲ့ကားတိုက်မှုဟာမတော်တဆမှုမဟုတ်ခဲ့ပဲလာနာရဲ့လှုပ်ကြံမှုဖြစ်နေတာကိုသူသိရှိခဲ့ရတာကြောင့်အညိုတကြီးနဲ့လာနာကိုအညာတာမဲ့စွာစော်ပါတော့တယ်ချန်ပီယံဟောင်းကြီးဟာတက်သစ္စာလူငယ်တယောက်ရဲ့လက်ထဲမှာအဝိတ္တစလို့ဆွဲဖို့ခံရပြီးနောက်ဆုံးမှာတော့ခရစ်စနာဟာအပြတ်အသတ်အနိုင်ရရှိသွားခဲ့ပါတော့တယ်ရှင်ပြိုင်မှုပြီးဆုံးလာတဲ့ခရစ်စနာဟာလမ်မီနီရဲ့မင်္ဂလာပွဲစီကိုတွားရောက်ခဲ့ပြီးသူတို့သားဖြစ်သူကလည်းခရစ်စနာကိုမြင်တော့မှလမင်းနီယာအစိတ်ဆေးဘူးကိုလွတ်ချလိုက်တာကိုမြင်ရတာကြောင့်အတိတရားနဲ့နောက်ဆုတ်ပေးလိုက်ပါတော့လေခရစ်စနာကတော့တတရာပဲသူတို့သားနေရာကိုဝင်ထိုင်ပလိုက်ပြီးချစ်သူနဲ့လက်ထပ်လိုက်တော့တာပါဒါမဲ့သူ့ရဲ့လောက်ရက်ကလမင်းနီယာဖခင်ကိုအကြီးကျယ်အဆက်ရစေခဲ့ပြီးတော့
သူအားစာကားစီကိုတွားရောက်ကအပြစ်တင်စကားတွေတတိကြီးပြောနေခဲ့ပါလေ။စာကားဘာမှပြန်မပြောနိုင်မဲ့ခေါင်းငုံခံနေရပြီ။စာကားလည်းအဲ့ဒီလောက်ရတဲ့ပတ်သက်လို့အမုန်းကြီးမုန်းတီးသွားကတေကန်းပြတ်တဲ့အထိဖြစ်သွားခဲ့ရပါတော့လေ။ဒါပြင်ကိုခရစ်စနာကိုတသက်လုံးနှစ်ပန်းပညာကိုလည်းလုံးဝမသုံးတော့ဘူးပိတ်ပင်ပစ်လိုက်တာပါ။ဘေးလူတွေကဘလို့ပင်ဖြောင်းပြခဲ့ပေမဲ့စာကားရဲ့ဒေါသတွေကတော့လုံးဝရော့ပါမသွားခဲ့ပါဘူး။ခရစ်နာအဖေလိုရောဆရာလိုပါလေးစားတဲ့စာကားရဲ့စကားအတိုင်းလိုက်နာနေရပြီးတော့အဲ့ဒီနေ့ကစလို့ခရစ်နာဟာစာကားရဲ့မေတ္တာရိတ်ထဲကနေထွက်သွားခဲ့ရကအဖေဆရာမှားကြတဲ့အတိုင်းနဗန်းပညာနဲ့ကင်းရှင်းစွာနေထိုင်ရပါတော့လေသူတို့ကနယ်မြေလေးတစ်ခုကိုထွက်လာခဲ့ကြပြီးအင်ငယ်လေးတစ်လုံးမှငှားရမ်းနေထိုင်ကြပြီးတော့ကြုံရကြပန်းအလုပ်လေးတွေလုပ်ကင်ပြီးအသက်မွေးနေကြပါလေဘဝကခက်ခဲကြမ်းတမ်းပေမဲ့သူတို့ရဲ့တဦးပေါ်တူထားရှိတဲ့အချစ်တွေနဲ့ပျော်ရွှင်စွာနေထိုင်လာခဲ့ကြပြီးအချိန်ကြာလာတဲ့အခါသူတို့ရဲ့ဘွားလေးကိုမိသားစုဝင်အစ်တလေးလည်းရောက်ရှိလာခဲ့ပါပြီ။နှွေထွေးတဲ့မိသားစုလေးကိုတိဆောက်ထားနိုင်ပေမဲ့ခရစ်စတာဟာစာကာနဲ့နဗန်းတက်ချင်းကိုတော့အမဲလွန်းစွနေမိခဲ့တာပါ။တပတ်ကစာကာမှလည်းခရစ်စနာကိုနှင်ထုတ်ပစ်လိုက်ပြီးကတည်းကသူ့ရဲ့တင်တန်းမှာခရစ်စနာရဲ့ခြေရာကိုနင်းနိုင်သူတဦးမှမရှိတဲ့အတွက်စိတ်ပြတ်နေခဲ့ရပါလေ။သူ့ရဲ့ရှင်တွင်မှလည်းတားတပည့်ဖြစ်သူခရစ်စနာကိုလွန်းစွနေမိတာပါပဲ။ဒီလိုနဲ့နှစ်တွေကြာလာခဲ့ပြီးတဲ့နောက်တနေ့မှာတော့လက်ဝိနီးပြတဦးဟာစာကားရဲ့နဗန်းတင်တန်းကိုရောက်ရှိလာခဲ့ပြီးလက်ဝိလောကအတွက်ရေချင်းရှိတဲ့ကြောက်ရိုင်းတုံးလိုမျိုးလူတယောက်ရှိမလားဆိုပြီးတော့လာရောက်ရှာဖွေခဲ့တာဖြစ်ပါလေမကြာခင်ကအဲ့ဒီနီးပြရဲ့လက်အောက်မှာအလွန်ရေချင်းပြေးသွားတဲ့လက်ဝိကျော်တူရှိခဲ့ပြီးတိုနီလို့အမည်ရပါလေတိုနီဟာကြမ်းခိုင်တန်ဆွမ်းပြီးတော့လက်ဝိကျွမ်းကျင်ပေမဲ့ရက်ဆက်ကြမ်းကြုတ်ပြီးလူသားမဆန်တဲ့နှလုံးသားရှိသူဖြစ်တာပါသူကမတမာတဲ့နီလန်းနဲ့အနိုင်ယူနိုင်တတ်တဲ့ပြင်ပြိုင်ဘက်ကိုလည်းတေဂါနီးတီတိုက်ခိုက်ပစ်တတ်တာဖြစ်ပါလေ။သူရဲ့နောက်ဆုံးပွဲစဉ်မှာတော့စိတ်မထိန်နိုင်ပဲပြိုင်ဘက်ကိုအသေးထိုးတတ်ခဲ့ပြီးလက်ဝိလောကကနေထုတ်ပစ်ခံဖို့အလားအလာရှိနေခဲ့တာဖြစ်ပါလေ။နီဘာကိုတိုင်လည်းတိုနီကိုလက်မခံနိုင်တော့တာကြောင့်မောင်းထုတ်ပစ်လိုက်ပြီးနောက်ထပ်အရေးချင်းရှိသူတူးကိုထပ်မံရှာဖွေနေတာပါ။အဲဒီမှာနီဘာဖြစ်သူကခရစ်စတာရဲ့အကြောင်းတွေကိုကြားသိခဲ့ရပြီးတော့သူ့လက်အောက်မှာလေ့ကျင့်ပေးဖို့အတွက်အလိုရှိနေခဲ့တာဖြစ်ပါလေ။ချိန်ထဲမှာပဲတိုနီကလည်းတေဆုံးသူရဲ့ကြမ်းသူမိသားစုကိုချိမ့်ချောက်အကြက်ကင်ကတေဆုံးသွားသူမှာနာတာရှိယောဂါရှိနေကြောင်းအတင်းကျပ်လက်မှတ်ထိုးစီပါလေ။ဒါမှလည်းသူကိုလက်ဝိလောကမှာဆက်လက်ပြီးတော့ရပ်တည်ခွင့်ရမှာပါ။တပတ်မှလာနာကလည်းနှစ်တွေသာကြာသွားခဲ့ပြီမဲ့ခရစ်စတာပေါ်ထားရှိတဲ့အညှိုးတွေကတော့နည်းနည်းမှရော့ပါမသွားပါဘူး။ခရစ်စတာကိုလက်စားချေနိုင်မဲ့နေ့ရက်ကိုစောင့်ဆိုင်းနေခဲ့ပြီးတနေ့မှာတော့တပည့်တူကနေတဆင့်ခရစ်စတာရဲ့သတင်းကိုရရှိသွားခဲ့ပါတော့လေ။လာနာအဲ့ဒီသတင်းကိုကြားတဲ့ခါမှာတော့ဝမ်းသာအားရနဲ့ချက်ချင်းပဲအဲ့ဒီနယ်မြိုလေးစီကိုလိုက်သွားခဲ့ပါတော့လေ။အဲ့တော့မှခရစ်စတာရဲ့အိမ်ကိုသွားခဲ့ပြီးတော့သူနဲ့နောက်တစ်ချိန်ထပ်မံရှင်ပြိုင်ဖို့အတင်းကျပ်တောင်းဆိုပါလေ။အချိန်လုံးကသာဆိုရင်ခရစ်စတာကချက်ချင်းလက်ခံလိုက်မှာဖြစ်ပေမဲ့အခုချိန်မှာတော့စာကာကနဗန်းတက်ချင်းကိုပိတ်ပင်ထားတာကြောင့်လာနာရဲ့စိန်ခေါ်မှုကိုလက်မခံခဲ့ပါဘူး။နောက်ရက်မှလည်းလာနာဟာခရစ်စတာရဲ့ပတ်ဝန်းကျင်ကလူတွေကိုနှိပ်စက်ပြီးသူနဲ့နဗန်းပြိုင်ဖို့အတွက်ဖိအားတွေပေးနေခဲ့ပါလေ။ခရစ်နာကတော့ကျုပ်ကခမည်းကိုကြောက်နေရလို့တော့မထင်လိုက်မိစေနဲ့ကျုပ်ရဲ့လေးစားတဲ့အဖေဆရာကနဗန်းတတ်တာကိုတတ်တတ်တာအတွက်ပိတ်ပင်ထားလို့ငြိမ်နေရတာကိုခမည်းနားလေထားလိုက်ပါဆိုပြီးတော့ပြောဆိုကသူ့ရဲ့အလုပ်ကိုဆက်လုပ်နေခဲ့ပါလေသူကအလုပ်ကျန်းတွေကိုမငြင်းမညူလောက်ကင်ကအိမ်စရိတ်နဲ့ခလေးရဲ့ကျောင်းစိတ်တွေအတွက်ငွေရှာနေရတာဖြစ်ပါလေတဖက်မှာလမ်မီနီရဲ့ဖခင်ဟာသူ့ရဲ့ယောဂတတ်တာလာပြီးတဲ့နောက်လက်ထပ်ပွဲပြက်ခဲလို့ပြဿနာလုပ်ခဲ့မိတာအတွက်စာကားကိုတောင်းပန်စကားလာပြောခဲ့ပါလေမကြသေးမီကခရစ်စနာဟာလမ်မီနီနဲ့ကလေးကိုပါခေါ်ပြီးသူ့စီကိုတွားခဲ့ပြီးတော့တောင်းပန်စကားတွေပြောခဲ့တာပါဒီခါမှသူနားလေလိုက်တာကအရေးကြီးဆုံးအရာကငွေကြေးတွေမျိုးရိုးအစင်တန်းတွေမဟုတ်ပဲလူသားဆန်တဲ့စိတ်ထားနဲ့ကိုချင်းစာတရားတွေကသာဘဝမှာအရေးပါတယ်ဆိုတာကိုပါပဲခရစ်စနာမှာလည်းအဲ့ဒီအရာတွေပြည့်ဝစွာရှိနေတာကိုသူခံစားလိုက်မိတာပါချိန်ထဲမှာပဲတိုနီယာလည်းသူ့စီအစီကိုလမ်းဘေးလူမိုက်ထားနဲ့ရောက်လာခဲ့ပြီးတော့သူလက်ဝိတ်လောကမှာဆက်လက်ရပ်တည်နေနိုင်စေပဲလို့ပြောခဲ့ပြီးမကြမီပြုလုံးမဲ့ပြိုင်ပွဲကြီးမှာဝင်ပြိုင်အောင်မယ်လို့ပါပြောခဲ့တာဖြစ်ပါလေ။နီဗျာခရစ်စတာကိုအမြန်ဆုံးတွေ့အောင်စူးစမ်းရှာဖွေရပြီးခရစ်စတာကတော့အလုံကျန်းတွေနဲ့သူ့ဘဝကိုရပ်တည်နေစေပဲဖြစ်ပါလေ။တကယ်မှတော့သူ့ရဲ့သမီးလေးကိုတစုံတယောက်ကဖမ်းသွားခဲ့ကြောင်းသိလိုက်ရပြီးတော့သူလည်းဒါဟာလာနာရဲ့လက်ချက်ပဲဆိုတာကိုချက်ချင်းသိလိုက်ပါတော့လေ။တုံဆိုင်မနေပဲလာနာရဲ့အင်ကိုချက်ချင်းလိုက်သွားခဲ့ပြီးတပတ်ကလာနာကလည်းနဗန်းပြိုင်ပွဲတစ်ခုလုပ်ဖို့အစဉ်နဲ့ပြင်ဆင်ထားတာကိုမြင်လိုက်ရပါတော့လေ။သူနိုင်ရခဲ့ရင်တပ်တွေထူမဲ့ပြိတ္တတွေကိုပါခေါ်ယူထားတဲ့ပြင်ခရစ်နာသာရှင်မြိုင်မှုကိုညှင်းဆန်ခဲ့ရင်တပ်ပစ်ကြမဲ့တပည့်တွေကလည်းသူ့နောက်မှာစောင့်နေကြတာပါ။ဒ
ဒါပြင်လာနာအယိုးရင်ကျွေးပြီးတော့မွေးထားတဲ့ရဲတွေကပါစောင့်ချက်ပေးနေကြပြီ။ခရစ်စတာကတော့ပေးထားမှုတဲ့ဂရီတိုင်းလက်ဝတ်ပညာကိုထုံမသုံးပဲတမီလေးကိုကယ်နိုင်မှုစူးစမ်းပါတော့တယ်။သူ့ဘက်ကပြန်မတိုက်တဲ့အခါမှာလာနာရဲ့တပည့်တွေကသူ့ကိုဝိုင်းရိုက်ကြပြီ။သူလည်းမြေပြင်ပေါ်ပြစ်လဲကျသွားခဲ့ရပါလေ။ဒီချိန်မှာလာနာရဲ့တပည့်တူကတမီငယ်လေးစီကိုဓားမြောက်ကိုင်းကပြေးဝင်သွားခဲ့ပြီးထိုးဆိုင်တော့မယ့်ချိန်မှာပဲရုတ်တရက်စာကာရောက်ရှိလာခဲ့ပြီးတော့အားလုံးကိုဘောလုံးတို့ကန်ထုတ်ပစ်လိုက်ပါလေ။အနီးကရန်သူတွေအားလုံးကိုကင်ပေါက်ရှင်းလင်းပစ်လိုက်ပြီးတဲ့နောက်မှာတော့အနီးမှာရှိတဲ့ထိုင်ကုန်တလုံးပေါ်ခန့်ခန့်ညံ့ညာကြီးထိုင်လိုက်ကခရစ်နာကိုနဗန်းပြန်တခွင့်ပြုလိုက်ပါတော့လေ။စာကာရဲ့ခွင့်ပြုချက်ဟာခရစ်နာကိုလောင်အိမ်ကြီးတွေကလွတ်လာတဲ့ကြားစိုးကြီးတစ်ကောင်လိုပြောင်းလဲသွားစေပြီးသူထိန်းချုပ်ထားခဲ့ရသမျှမချေနှက်ချက်တွေကိုအတိုးနဲ့ပြန်ချပါတော့လေ။နဗန်းလောကတွေကနားယူခဲ့တာကြာမြင့်ခဲ့ပြီမဲ့အလုတ်ကျန်းတွေအဆက်မပြတ်လုတ်ခဲ့ရတာကြောင့်ခွန်အားဗလာတွေကတန်မာနေစေဖြစ်ပြီးဝင်လာသမျှရန်သူတွေအားလုံးကိုတခဏတွင်းမှာမှောက်သိပ်ပစ်နေတာပါနောက်လိုက်လေးတွေကိုရှင်းပြီးတဲ့နောက်လာနာကိုလည်းစပယ်ရှယ်ကြီးဝင်သိပ်ပစ်ပြီးတော့လုံအောင်ပြန်မရှင်နိုင်တဲ့လာနာဟာချန်ပီယံဂုံပုတ်ကိုတောင်အားမနာပဲထွက်ပြေးပါတော့လေသူကဒေါသပြည့်နေတဲ့မျက်နှာနဲ့အလိုမပေးပဲလိုက်သွားခဲ့ပေမဲ့စာကာကသူ့ကိုဝင်ပြီးတော့တားပစ်ခဲ့ပါလေအဲဒီနောက်မှာတော့စာကာဟာခရစ်နာတို့ရဲ့မိသားစုကိုသူ့အိမ်ကိုပြန်ခေါ်သွားခဲ့ပါလေ။နောက်ရမှာတော့လက်ဝိနီးပြဖြစ်သူဟာခရစ်နာစီကိုရောက်လာပြီးတိုနီရဲ့ရက်ဆက်ကြမ်းကြုတ်ပုံတွေကိုပြောပြပြီးတော့သူ့ကိုလက်ဝိကျိုးဝိုင်းတဲ့ကိုဝင်ရောက်တိုက်ခိုက်ဖို့အတွက်နားချခဲ့ပါလေ။ခရစ်နာကငွေတွေအများကြီးရမှာလားဆိုပြီးတော့မေးခဲ့တာပါ။သူဒီလိုမေးရတဲ့အကြောင်းကနဗန်းပညာနဲ့ဝေးကွာခဲ့စဉ်ကဝါသနာပါတဲ့အရာကိုစွန့်လွတ်ရတာဟာဘလောက်နာကျင်ရကြောင်းနားလည်သွားတာကြောင့်ပါ။သူလှုပ်ချမ်းလှုပ်ခဲ့စဉ်ကာလတစ်လျှောက်မှာခလီငယ်များစွာဟာလေသူ့လိုပဲဝါသနာပါတဲ့အရာတွေကိုစွန့်လွတ်ကဝမ်းရည်အတွက်ပဲအချိန်ကုန်နေရာကြောင်းတွေးခဲ့ရပါလေ။သူတို့တွေထဲမှာခရစ်ကတ်သမားဖြစ်ချင်သူတွေ၊ဗိုလ်လီဘောသမားဖြစ်ချင်သူတွေ၊ဘောလုံးသမားဖြစ်ချင်သူတွေများစွာရှိနေပေမဲ့သူတို့မှာငွေလည်းမရှိ၊အခွင့်အရေးလည်းမရှိကြတာကြောင့်အိမ်မက်တွေကိုစွန့်လွတ်ထားရသူတွေဖြစ်နေကြပါလေ။ဒါကြောင့်သူငွေတွေများစွာရလို့ရှိရင်အဲ့ဒီကလေးတွေရဲ့အိမ်မက်တွေကိုဖြည့်ဆည်းပေးဖို့ဆန္ဒရှိနေရပဲဖြစ်ပါလေ။စာကာကိုယ်တိုင်ကလည်းသူဟာကလေးငယ်တွေရဲ့အိမ်မက်ကိုဖြည့်ဆည်းပေးနေတာသိရတဲ့အခါလက်ဝေးထိုးဖို့အတွက်လိုလိုလာလာခွင့်ပြုပေးခဲ့ပြီးဂုံယူမဆုံးလဲရှိနေခဲ့ပါလေ။ဒူကိုရန်ခရစ်နာကိုလေးချင်းမှုတွေလှုပ်ပေးခဲ့တာဖြစ်ပြီးတော့ခရစ်နာကဇွဲကောင်းကောင်းနဲ့အပြင်းထန်လေးချင်းနေခဲ့ပါလေ။လက်ဝေးနေပြစီကိုလည်းသွားကလက်ဝေးနီးစနစ်တွေစီကန်းတွေလေးချင်းခဲ့ရပြီးနမန်နီးစနစ်နဲ့လက်ဝေးနီးစနစ်တွေဟာအလွန်ကွာခြားလွန်းနေတာကြောင့်သူ့ကိုယ်သူအတော်လေးပဲပြင်ဆင်မှုတွေလုပ်နေခဲ့ရတာဖြစ်ပါလေ။ဒီလိုနဲ့ပဲပြိုင်ပွဲနေ့ရက်ကိုရောက်ရှိလာခဲ့ပြီးတိုနီယာသူ့ရဲ့ပြိုင်ဘက်ကိုလက်သီးတစ်ချက်ထဲနဲ့လွယ်လွယ်ပဲအနိုင်ပစ်ခဲ့တာပါ။အဲဒီနောက်မှာတော့ခရစ်နာရဲ့အလှည့်ကိုရောက်လာခဲ့ပြီးအချက်ပေးခေါင်းလောင်းတဲ့မြည်ပေမဲ့သူဟာဝင်ရောက်တိုက်ခိုက်ဖို့တွန့်ဆုံနေမိခဲ့ပြီးတော့ပရိသတ်တွေကပါဝိုင်းအော်ရာခံရပါလိမ့်။ဝင်တိုက်မိပြန်တော့လေအကျင့်ပါနေတဲ့နဗန်းပညာကိုသုံးမိပြန်ပြီးတော့ဒိုင်းရဲ့သတိပေးခြင်းနဲ့အမှတ်လျှော့ခြင်းတွေအချိန်ချင်းခံခဲ့ရပါလိမ့်။ဒုတိယချိန်မှာတော့သူ့ရဲ့လက်တွေတွက်လာပြီးဆိုပေမဲ့ဥတီယာကိုတော့မထိမှန်သေးပါဘူး။ဒါမဲ့ပြိုင်ဘက်ကသူ့ကိုရှော့တွက်မိပြီးတော့ဟာခွက်ဖြစ်သွားချိန်မှာသူ့ရဲ့ဇက်တိုက်လက်သီးချက်တွေပြစ်သွင်းပလိုက်ပြီးပြိုင်ဘက်လည်းလဲကျသွားကပြန်မထနိုင်တော့ပါဘူးဒုတိယပွဲမှာတော့လက်ဝေးကိုအနေငယ်ကျင်သားရလာပြီးဖြစ်ကတပတ်လူကိုကောင်းကောင်းထိန်းထားနိုင်ပါလေအတန်ကြာတဲ့ချိန်မှာတော့သူ့ကိုယ်သူယုံကြည်မှုတွေပြန်ရရှိလာခဲ့ပြီးတရဇက်ထိုးစစ်စင်ကပြိုင်ဘက်ကိုအလဲထိုးလိုက်ပါတော့တယ်တတိယပွဲမှာလည်းသူ့ရဲ့တိုက်ခိုက်မှုတွေပိုအားကောင်းလာခဲ့ပြီးတော့အပြတ်သက်ပဲအနိုင်ရရှိသွားခဲ့ပြန်တာပါတဖက်မှာတိုနီယာလည်းသူ့ရဲ့ပြိုင်ဘက်တွေကိုနိုင်ပြီးတော့တရွေ့ရွေ့တက်လာနေခဲ့ပါပြီ။ဆုတ်တပွဲတွေမှာတော့ခရစ်နာဟာရေချင်းပြည့်တဲ့ပြိုင်ဘက်တွေနဲ့စတင်ကြုံတွေ့ခဲ့ရပြီဖြစ်ပြီးတော့အကျိတ်နဲ့တပ်ပုံနေရပါပြီ။မကြာခင်မှာပြိုင်ဘက်ကညစ်ပတ်ပြီးသူ့ကိုဥကောင်းနဲ့ဝင်တိုက်ကပခုံးတစ်ဖက်ကိုလည်းချိုးပစ်လိုက်ပါလေ။ဒါမဲ့နောက်ဆုံးမှာတော့သူ့ရဲ့ခံနိုင်ကောင်းမှုကြောင့်ပြိုင်ဘက်ကိုပြန်လှည့်သိမ့်လိုက်ပြန်ပြီးဘောလူပွဲစီကိုတက်လှမ်းသွားနိုင်ပါတော့တယ်။ဘောလီဝဲမှာတိုနီနဲ့တွေ့ရမှာဖြစ်ပြီးတော့ရှင်ပြိုင်မှုမပြုတ်လောက်ခင်မှာသူတို့နှစ်ဦးကိုမီဒီယာတွေနဲ့အင်တာဗျူးစေပါလေ။တိုနီကခရစ်စတာကနဗန်းသမားတယောက်ဖြစ်ပြီးတော့လက်ဝိကျိုးဝိုင်းပေါ်တက်လာတာကိုလှောင်ပြောင်ခဲ့ပြီးသူအပြတ်သက်အနိုင်ပြမယ်ဆိုပြီးတော့လေတလုံးမိုးတလုံးနဲ့ပြောခဲ့တာပါ။ခရစ်စတာကတော့မိကုန်းတွေကိုအရင်ကန်တိုင်းဖြေခဲ့သလိုသူသာနိုင်ငံရရှိမဲ့စုငွေတွေကိုလည်းကလေးငယ်တွေရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ပေးဖို့သုံးစွဲမဲ့အကြောင်းတွေလည်းထုတ်ပြောခဲ့တာကြောင့်သူစကားတွေဟာတနိုင်ငံလုံးထိပြန့်သွားပြီးလူတိုင်းကသူ့ကိုထောက်ခံအားပေးခဲ့ကြပါလေ။ဒီလိုနဲ့အားလုံးမျှော်လင့်ဆောင်စားနေတဲ့ဘိုလူပွဲနေ့ကိုရောက်လာခဲ့ပြီးပထမချီမှာပဲတိုနီရဲ့ကြမ်းတမ်းစွာတိုက်ခိုက်မှုတွေအောက်မှာခရစ်နာဘာမှပြန်မလုံနိုင်ခဲ့ပါဘူးဒူရချီမှာလည်းသူပြန်လဲတိုက်ခိုက်ခွင့်လုံးဝမရခဲ့ပဲအချိန်ရှိတဲ့အခါမှာတော့သူ့မျက်နှာတစ်ခုလုံးစုပ်ပြတ်နေပါပြီ
တတရားချီမှာလဲတိုနီတယောက်တည်းဖိထိုးနေခဲ့ပြီးတော့နောက်ဆုံးတိုနီထိုးရလုံလို့အားကုန်တဲ့အထီတော်မှာဖြစ်လာခဲ့ပါလေ။နောက်ဆုံးမှာတော့ခရစ်နာကတိုနီကိုတစ်ချက်ပြန်ထိုးနိုင်ခဲ့ပြီးတစ်ချက်တည်းနဲ့တိုနီသွေးထွက်သွားခဲ့ပါလေ။အဲနောက်မှာခရစ်နာရဲ့လက်သီးချက်တွေကပြန်စိတ်လာခဲ့ပြီးတော့နှစ်ဦးလက်ရည်လူရှင်ပြန်ရတဲ့နေသားကိုဖြစ်လာခဲ့ပါတော့တယ်။ပရိသတ်တွေကရှင်တဖို့ဖို့နဲ့အားပေးနေခဲ့ပြီးခဏကြာမှာတော့တိုနီရဲ့ပြင်းထန်တဲ့လက်သီးချက်နဲ့ခရစ်နာမှောက်ကျသွားခဲ့ပါတော့တယ်။ဒါပေမဲ့စိတ်သက်ကြန့်ခိုင်တဲ့ခရစ်နာဟာစူးစားကုန်းထလာနိုင်သေးတာကြောင့်အရှုံးနိုင်မကွဲသေးပြန်ပါဘူးခရစ်နာရဲ့မျက်နှာတစ်ခုလုံးကြည့်ရစရာမရှိတော့ပဲဘဲဘက်မျက်လုံးကလည်းရောင်ကိုင်းနေခဲ့တာပါဆရာအောင်မဝင်လာပြီးတော့စစ်ဆေးခဲ့ရပြီးလက်ချောင်းတွေထောင်ပြကအမြင်အာရုံကိုစစ်ဆေးနေပါလေသူကမမြင်ရတော့ပေမဲ့နီးပြားကအချက်ပေးတာကြောင့်မှန်အောင်ဖြေနိုင်ပြီးစက်ပြိုင်ခွင့်ရခဲ့ပါလေရှင်ပြိုင်မှုပြန်လဲစတင်ခဲ့ပြီးတိတ်မကြခင်ပါပဲတိုနီကညစ်ပတ်ပြီးတော့ခရစ်နာရဲ့ပေါင်ချားကိုပြင်းထန်စွာထိုးချလိုက်ပါလေ။ဒါမဲ့သူကအားတင်းထားခဲ့ပြီးတော့နောက်ဆုံးမှာတော့တိုနီကိုပင့်လက်သီးကျွေးကပွဲသိမ့်ပစ်လိုက်နိုင်ပါတော့တယ်။အားလုံးရဲ့အော်ဟစ်အားပေးသံတွေဟာရုံတစ်ခုလုံးပြည့်ရှံသွားခဲ့ပြီးနဗန်ချန်ပီယံကြီးဟာခုဆိုရင်တော့လက်ဝဲချန်ပီယံကြီးအဖြစ်ကိုပြောင်းလဲသွားခဲ့ပြီပဲဖြစ်ပါတော့တယ်။ကိုခံပညာတက်မြောက်ထားသူဟာအဲ့ဒီပညာကိုသုံးပြီးလူတကာကိုနှိပ်စက်ညှဉ်းပန်းနေရင်အဲ့ဒီလူတွေကိုလူမိုက်အရင်ဆိုင်ကောင်တွေလို့သာတတ်မှတ်ရမှာပါဒါပေမဲ့ကိုခံပညာနဲ့အများပြည်သူကိုကာကွယ်ဖို့စူးစမ်းမယ်ဆိုရင်တော့အဲ့ဒီလူကသူရဲကောင်တအုပ်ပဲဖြစ်ပါလိမ့်မြန်မာပြည်မှာသူရဲကောင်တွေများစွာမွေးဖွားပါစေလို့ဆုတောင်းလိုက်ပါလိမ့်ဟုတ်ကဲ့ပါဒီကနေ့တိဆက်မှုကတော့ဒီမှာနေမယ်အဆုံးသတ်လိုက်ပါပြီခင်ဗျဆိုတော့နောက်နေ့မှာလည်းကျွန်တော်ရုပ်ရှင်စာကားကောင်တွေရွေးချယ်ပြီးတော့ပရိသတ်များနဲ့ပြန်လည်ပြီးတော့တွေ့ဆုံပါအောင်မယ်ခင်ဗျဆိုတော့ဒီနေ့မှာအချိန်ပေးပြီးတော့အားပေးကြတဲ့ပရိသတ်တယောက်ချင်းစီပြီးတော့ရွှေမြန်ပြည်သားများအားလုံးပဲကျန်းမာပေးကင်းကြပါစေလို့ဆုတောင်းပါတယ်အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာကျွန်တော်အန်ခင်မူပါ